ပထမကျင်အရာဖက်အဖွဲ့စီများဖူရန်အကျိုကိုတောင်ကြီးနဲ့နေပြီးတော့မှကျင်းပပြုလုပ်ခဲ့ပြီးဆွန်လ3ရက်နေ့မှာတော့အရာဖက်အဖွဲ့စီများဖူရန်အလုပ်ရုံဆွေးနွေးပွဲအတွက်တည်င်းစာရှင်းလင်းပွဲကိုYMCA မှာပြုလုပ်ခဲ့ပါတယ်။27ရာစုရဲ့CSO ဖူရန်တိုင်းတာဆက်သွားနေမယ်ဆိုရင်ဆွေးနွေးရမယ်အကြောင်းအရာတွေမှာကန့်သတ်ချက်တွေရှိနေမှာဖြစ်တယ်လို့CSO တွေအနေနဲ့UPDJC နဲ့တွေ့ဆုံပြီးပြည်သူ